ทีนี้ปวยลิตผิดเลยสรว่าก็ปะไรวินเฟตัวญาม2ตันโหลแล้วปาผิดเลยปะทีนี้มาแล้วญาม2ทีทะชิงแบกบะเนยอบ่เนาะดิโชปวยบะเนยอปาหมูชีเยตัวจามดิปวยลิตผิดตาบ่อะอเมียจาบรู้แล้วสอดาวินเฟสรว่ายังกุตุยาเลยปวยลุเปียวเลยยาบ่เนาะดาโกเนรอไม่ใส่ดีตลอดเลยตะเกมิงลาซอมแมဇနီးမောင်နှံလေးအတွက်ပေါ့နော်ကြိုပြီးတော့ဒီပွဲအခမ်းအနားတွေနောက်ပြင်ဆင်နေနောက်ပြီးဒီဝတ်စုံတွေကိုတကယ်ကိုဈေးနှုန်းဟို discount တွေအများကြီးချပြီးတော့ပြရတဲ့ပွဲဆိုတော့အရင်လက်ကုတူရတယ်လာမယ်ဆိုလို့ရှိရင်လည်းဟိုကိုယ့်ရဲ့တကယ်မင်္ဂလာဆောင်တက်ကိုဘယ်လိုလုပ်လို့ရလဲဆိုတာအများကြီးလေးလေ့လာလို့ရတဲ့ပွဲလေးပေါ့နော်အဲ့တော့ဒီလိုပွဲကျင်းပတာရန်ကောက်တယ်လို့မြင်ပါတယ်ဟုတ်ဒါဆိုကိုမင်းတောင်းတာချေချင်းတက်တာပေါ့နော်၃ကောက်ရှိပါပြီဟုတ်ကဲ့၃ကောက်ရှိပါပြီဟုတ်ကိုခံစားလေကိုရမနေ့ကမှဆင်းလာတာမနေ့ကဆင်းလာတာဟိုဆင်းဆင်းချင်းမှာညမကဘလို့ဖြစ်လဲဆိုတော့တိုက်တုံမှာတော်ညာတစ်ခုသွားရိုက်တယ်ပေါ့နော်ဒီရေကူးကန်လေးတွေပါတယ်ခါဝင်နေဆင်းပြီးတော့အဲ့တော့ငါမှုတီဝင်တာအစ်စေးပေါ့အခုလဲကြတော့ဒါရေဆိုးထားတဲ့တောင်လေကားလေးမြိုင်းတက်ထားတဲ့တောင်ဆိုတော့ချောက်တီရဲနေတာနောက်ဖက်နောက်တော့မစည်းနိုင်ဘူး tracking ကြိုက်တာတက်တယ်အဲ့ဘာလို့လဲဆိုတော့လေဟိုအကုန်လုံးအကြံပေးနေတာအဲ့လိုစိတ်ထဲမှာလေအရန်စိတ်ထွက်ပေါက်မရှိမွန်းချက်နေတဲ့ချိန်တွေဆိုအတောင်တက်လိုက်တာအရန်ကောင်းတယ်လို့ထင်တယ်ပေါ့နော်ကိုကိုယ်တိုင်ဝါသနာပါလဲပါတယ်ပြီးတော့အဲ့ချိန်မှာဆိုပင်မနေရနဲ့နောက်ဒီတောင်ထိပ်ကိုရောက်ဖို့တောင်ထိပ်ရောက်ပြီးရင်လည်းတောင်အောင်ပြန်ဆင်းဖို့အဲ့ဒီစိတ်နှစ်ခုတည်းနဲ့ပဲကိုကတောက်လျှောက်သွားနေရဆိုတော့ပင်မနေစိတ်တစ်ခုတည်းနဲ့အကယ်၍ကိုကအသေးခွဲနေလို့ဖြစ်မယ်ဆိုရင်တော့အသေးခွဲတာကြီးလုံးဝပျောက်သွားနိုင်တယ်ပေါ့နော်အကြံပေးနေတာပါအဲ့လိုဟိုအားကစားတစ်ခုအနေနဲ့လည်းဖြစ်တယ်ပေါ့နော်အဲ့လိုတောင်တက်တာတော်တော်လေးကောင်းပါတယ်ကိုကတော့ပင်မခံနိုင်အပြင်မခံနိုင်နေဟုတ်ဘာလို့လဲဆိုတော့ဟိုဒီဇက်ကွင်တောင်ဆိုတာအရင်ထဲကဒီမောင်ပေါင်လေးနှစ်ယောက်နဲ့ challenge ပေါ့နော်ဘလူရင်ရောက်လဲဆိုပြီးတက်ခဲ့ဘူးတယ်ပြီးတော့ဒီဥယျာဉ်မှုဖြစ်ဘူးတင်ဒီဇက်လန်တွဲတော့ကလည်းဆက်မငွေပုံစံနဲ့ပေါ့နော်အာဒီရိုက်ကွေးရေးကိုညအိတ်အပေါ်တောင်ပေါ်တက်ပြီးရိုက်ခဲ့ဘူးတယ်အခုလဲဒါနောက်တစ်ခေါက်ရောက်တဲ့အချိန်မှာမရရအောင်တက်မယ်ဆိုတော့စိတ်နဲ့ကိုတက်ဖြစ်တာပေါ့ဟုတ်ဝါဟောကံမပါကံမဟာဟာအဲကံမပွဲရကြတော့ဒါလွတ်လပ်ရင်းနေတော့ဖြစ်သွားတာပေါ့နော်အဲ့တော့ကဘယ်လိုလဲဆိုတော့ကံမတမျိုးလုံးကသူမကွေးဘက်ကပေါ့နော်ကံမအဲ့မှာဘယ်လိုခေါ်လဲအကုန်လုံးအရန်ပျော်ကြတာပေါ့တစ်နှစ်ပတ်လုံးမှာဒီတပွဲတည်းရှိတဲ့ခါကျလွတ်လပ်ရင်းနေဆိုရတာလွတ်လပ်ကိုပျော်ကြတဲ့ပုံစံဖြစ်သွားတာပေါ့နော်ဟိုအမှုပညာရှင်တွေအရန်ချစ်ကြတယ်ပြီးတော့သူတို့ကအဲ့လိုဓာတ်ပုံတွဲရိုက်ချင်တာတို့ဟိုလက်လေးကိုက်ချင်တာအဲ့ဒါရမ်းများအဲ့ခါကျတော့ဟိုစစ်မောတက်ချင်တာပေါ့အဲတကယ်တမ်းကျတော့ဟိုတယောက်တက်တယောက်တက်နေလူတွေကရမ်းများသွားပွဲကမနိုင်ဘူးဖြစ်သွားတာပေါ့နော်အဲ့လိုမျိုးလေးပေါ့ဟုတ်ဘလို့ရှိလဲဆိုတော့ဟိုကိုပရိသတ်တွေအဲ့လိုကိုနဲ့ဓာတ်ကန်လေးတခုလို့ဖြစ်နေမှာတို့လည်းပြောကြတယ်သူတို့လည်းပြောကြတယ်ကိုချစ်တယ်ဆိုတဲ့ဟာဟိုအနာတရားဖြစ်အောင်လုပ်မှာတော့မဟုတ်ပါဘောเนาะဒါပေမဲ့အဲ့လိုဟိုသူတို့ဘက်ကကြည့်တော့လည်းကိုရဲ့လုံခြုံရေးအရာကိုဘက်ကကြည့်တော့လည်းသူတို့အားနာဘောเนาะဟိုဒီလောက်ကြီးတော့လည်းမလုပ်ဘူးဒါပေမဲ့လည်းဟိုမျက်လုံးနဲ့မှကြည့်ရတာသူများရဲ့မြန်မာ over ဖြစ်မယ်ထင်တာပေါ့နော်သူတို့ဘက်ကကြည့်လို့ရှိရင်ဟဲ့ငါတို့ကိုခြေရလားမသိဘူးဟိုလုံချုံရေးနေပါညာတကယ်တော့ဒါပွဲဘက်ကမြို့နယ်ဘက်ကနေချပေးတာပေါ့ဟုတ်တယ်ဟုတ်အရှိတရက်တုန်းကအဲ့လိုလုံဝဆိုးလို့မရဘူးနှစ်ပုတ်လောက်ဆိုးပြရတယ်တချင်းပြန်ပြေးရတဲ့ပုံစံမျိုးဖြစ်သွားပေါ့တကယ်တော့သူတို့ကချစ်ကြတာပေါ့နော်ညီမတို့လူပညာရှင်ဘက်ကကြည့်ရင်ကြတော့အဲ့ဒါကိုပြောတာကိုယ်ချစ်တဲ့တောင်းညာစိတ်တော့တောင်းညာဟိုလူသက်မှုမဖြစ်ဘူးထိုးစားစိတ်ကြသူတဲ့တောင်းမဖြစ်ဘူးဆိုပြီးတာပဲဟိုဒါပေမဲ့ပွဲရှင်ဘက်ကကြည့်တော့ကြတော့ဒီလူပညာရှင်ရဲ့လုံချုံရေးအရာပွဲရဲ့လုံချုံရေးအရာသူတို့ကအဲ့လိုမျိုးလုပ်လိုက်တာပေါ့နော်တကယ်တော့ညီမအဲ့လိုဆိုတော့စိတ်တော့မကောင်းဘူးဖြစ်နိုင်တော့အဲ့လိုဟိုကိုယ်တိုင်နဲ့ပြိတ္တတယောက်နဲ့ခံစားမြင်ကိုယ်တိုင်ပြိတ္တဆိုလဲအဲ့လိုပဲတောင်းရမ်းကျင်ပါပဲဗောနော်တို့လက်လက်ပေါ့ဟုတ်ချောင်းဝနိုင်လာဆိုညီမတို့ကြိုပြီးလက်ခံတာအများကြီးပဲညီမဟိုနေဘက်တွေကြောက်အဲ့ဒါတိတ်ပြီးတော့ဟိုအစွဲလက်မရှိဘူးလေတို့ကကိုတွေထက်တော့ပိုကျမ်းပါတယ်ကွာကိုတွေဒါအဲ့လိုနေဘက်သွားရင်ဝမ်းချောတာတွေနေမကောင်းတာတွေဖြစ်တတ်တာအကုန်လုံးကတော့ကြမ်းခံအမာခံနေပြီပဲပြီးတော့မြန်မာနိုင်ငံကလူတွေကလည်းအရန်ဟိုတခြားနိုင်ငံတွေကအဲ့လောက်မနှုတ်ကြဘူးလေအဲ့တော့ပွဲတွေကတော့တောက်လျှောက်တော့ဖြစ်နေဦးမယ်လို့ထင်တယ်ပြီးတော့နေဘက်မှာဆိုညီမတော်မှစိုးရင်တာပေါ့နော်ဟဲ့အဲ့လူပွဲလုပ်တယ်လူတွေအများကြီးနဲ့ဖြစ်ပါမလားဟိုကားနဲ့လှဲ့တာပဲဖုန်နေနဲ့နေပူတာရတယ်နေပူပိုးတော့တေးသေးလားသူတို့ဘက်ကတွေးခေါ်အဲ့လိုမျိုးပေါ့နော်အဲ့ခါကျအခုဆိုလေဟိုဘယ်လိုကောင်းမလဲရန်ကုန်ကပွဲနေသွားဆိုပေမဲ့နေဘက်ကျပွဲပိုများတယ်ဒီယာဒီပိုင်းကဟုတ်ခန်းစားချက်ကဘာလို့ပြရမလဲဟိုညီမကကြတော့ဒီ academy အတွက်ကိုပေါ့နော်ဝိစုံနေတော့မှအခုမှစပြီးတော့စီစဉ်မလို့အယောင်တောင်မှစဉ်းစားတော့မှရှိသေးတယ်ရရှိသွားဆိုတော့အရင်ကြီးတော့လေဟိုမဖြစ်ဘူးပေါ့အဓိကဒီဂျပန်ကကြတော့ဒီ virus နဲ့ပတ်သက်ပြီးတော့တတိထားနေရတဲ့အခြေအနေဆိုတော့ရွှေ့လိုက်တာပို့ပြီးတော့ကောင်းတယ်လို့ကိုဟိုအားလုံးအတွက်ကောင်းတယ်လို့ထင်ပါတယ်ဟုတ်ငုံတကြံပြောတဲ့လူတွေကပြောကြမှာပါပဲကိုယ်ရတဲ့ငံကြမ်းမှာပေါင်းလို့ရှိလားဟုတ်ညီမကတော့ဟိုဒီနှစ်ကတချင်းဆိုရမှာလေ forever group manager မှာချင်းဆိုရမှာဆို mess နဲ့တော့ချင်းဆိုလို့မရဘူးဒီတိုင်းနဲ့ဒီတိုင်းပဲဆိုပေးမှာကူလေကူကူပေါ့နော်ကိုခဏရကကောင်းပြီသားဟိုအများကြီးစားရလူတွေဆိုတော့အဲ့တော့ယောဂဖြစ်မှာလို့မထင်ပါဘူးဟုတ်